နှုံးနမေရတော့ဝေးရမှာအခုပြောပြမှာကဒီနေ့ကြောင်းမဲ့ဆိုပါဘူးဧပြီတရနေ့ပေါ့ဒီနေ့အထားတဲ့ပုံတွေတော့ပို့ပြီးအပြန်မှာဒီတိုင်းအိစာအုပ်လေးကိုတော့ဝယ်နေကျွန်တော်တို့ဒုတိယမြောက်တိုင်းအိစာအုပ်လေးပေါ့အရောက်တာနဲ့ပင်မန်းတို့နားကျင်ပေမဲ့တည့်ရတိုင်းလာထားတဲ့ပုံတွေဆွဲအောင်မယ်လေအဲ့ဒါနဲ့စတိုရီဘုတ်တွေဆွဲရညာလုံးပေါက်ပဲဆိုပါတော့ရေးတဲ့ကလန်တယောက်ကပုံမပြီးလို့လာရည်သေးတယ်ဗျာဒါကကျွန်တော်ရဲ့ဧပြီတရနေ့ပေါ့ပုံမှန်နေ့တနေ့ဆိုတော့ဘာမှပြောရမရှိတော့ပါဘူးဒီလောက်ပါပဲဒီနေ့ကဧပြီလရက်နေ့ဒါမှမဟုတ်ကျမရဲ့ပထမဆုံးဒရာရီစာရည်ရည်လို့လည်းပြောလို့ရပါတယ်။ဒီနေ့တကယ်ချင်းနေနဲ့မုံစားရဲ့ရှောက်လေပြီးတော့ဒီစာအုပ်လေးကိုဝင်ဝင်ရပေါ့။အရင်တော့ခဏနားရဲ့ပြီးတော့ဒရာရီရည်ရည်ဒီလောက်ပါပဲ။ဆုံးရရဲ့စာရွေးရဲ့နောက်တစ်ဖက်မှာယောက်ျားလေးလည်းရင်းနဲ့ရရဲ့စာရေးတွေ့ရဲ့။နမေရတော့ဝေရန်နဲ့အခုလည်းသူရရဲ့ဟာတရားရေးတယ်လို့ပဲရေးတာ။ငါထင်တယ်လို့များဖြစ်နေမလား။မမြော်လင်ပင်နဲ့တိုက်ဆိုင်ပြီးငါတို့ဆုံးစည်းခဲ့ပါသည်ငါရှင်ကုန်တန်တွေနှိုးထားခဲ့ပြီးနင်းကြောင်များပါမမသိရည်ရွယ်ပင်နဲ့ငါလွမ်းမိဒီရင်တွေမှာမင်းရဲ့အကြောင်းတွေပြည့်နှံ့နေခဲ့ပြီ